ပိတ်ဖြူစားလေးအောင်ဆွန်းသွားတဲ့နေရာမိုးရှိုက်တန်ခက်ရရဲ့လေးချလိုက်ရတယ်။အယောင်မပါတဲ့အမှတ်တရတွေပေချန်သွားတဲ့နေကိုလည်းမှတ်မိနေသေးတယ်။တထောင်တညပုံမြင်တွေပြောမပြနိုင်တော့ပေမဲ့တိုးစားကြပြားတွေတော့ရေးဆက်ပေးနေမိတော့မယ်နဲ့။ဘယ်မှာဖတ်နိုင်တော့ပေမဲ့ဘယ်အတွက်ပဲဆက်ရင်းနေမိတယ်။ နှွေမရှိတော့ပင်ပဲနှွေအတွက်ပဲဆန်ရှင်တန်နေတယ်ဘသူဘာပြောပြောကိုဂရုစိုက်မှမဟုတ်ဘူးနှွေပြန်မလာနိုင်မှန်းသိလဲကိုကတော့မျောလင်းရင်နဲ့အသက်ဆက်ချင်နေတယ်လုံလုံချုံချုံနားอยู่ပါနည်းနည်းချာချာအိပ်ဆက်ပါအမေအရဆူတောင်းချင်တာကတော့ နှွယ်ခုံလုံးဝင်ရတဲ့အဲ့ဒီနယ်ပယ်လေးဟာနှွေးထွေးပါစေလုံခြုံပါစေခုမှတော့လွမ်းလို့အိတ်မပြောတဲ့ညရဲ့အိတ်မပြောလို့လွမ်းရတဲ့ညရဲ့စိတ်ရောကိုယ်ရောတကယ်ကိုမပြောပါဘူးနှွယ်အတွေးနဲ့ညနဲ့သွားတဲ့ညတွေမှာနှွယ်စကားတန်တွေပြန်ချရဲ့အလွမ်းနာတွေကိုတဖြည်းဖြည်းမှုန်းနေ ွေရတော့သူ့ကိုမေ့နေအောင်မေ့ပြီးအချစ်သက်ရှာပါတဲ့။နွေပြောတဲ့ချစ်ဆိုတာနွေစီမဖြစ်တည်ပြီးနွေစီမပဲကုန်ခန်းတော့တာနွေမသိခဲ့ဘူး။သိလဲမသိနိုင်တော့ပါဘူး။နောက်ပြီးကိုကိုတိုင်းတော့မပြောတော့တဲ့ကိုကပါမှာဘယ်ပန်းကများပြောပြောပါပါပွင့်လန်းခြင်းမှမလဲနွေ။ဟောဟိုမှာလာနေရနွေဦးမဟုတ်လား။ မကြခင်ရာသီပန်းတွေလည်းဝေတော့မယ်မင်းမရှိရနောက်ကိုလည်းဘဲရက်ဘဲဒေသရရောက်တွေ့တွေ့ဝေဝေးနဲ့လေနေတော့တာပဲနွယ်ဒါမဲ့နွယ်ဦးမှာသွားနေကြလမ်းအိုလေးတဲ့နွယ်ကိုလာရှာမယ်နော်နွယ်ကပုန်းတဲ့နေရာမှာတိတ်တော်တာကျွန်တော်ပါဝင်ဘယ်သူမှရှာမတွေ့နိုင်အောင် အေးချမ်းတဲ့နယ်ပယ်လေးမှာပုံရှိုးပျောက်ကွယ်သွားခဲ့တာ။တရှိရွေပေါ်ထားတဲ့တန်ရုံးစင်တွေကိုဖြတ်နိုင်ခဲ့ပြီ။နာမည်နဲ့လိုက်အောင်စစ်ပတ်တလုံးနဲ့နှွေရဲ့။တမရှိတော့တဲ့မင်းကိုတော့ကို့မျိုးလင်းချက်တွေစစ်ပတ်နောက်ဖွင့်နေရုံပဲ။တတိယစိတ်ကိုပိတ်လို့အတိတ်ကိုမနှိုးထလောက်အောင်သိထားလိုက်တယ်။ နှဲ့ရဲ့တရိယာမနေနဲ့နော်ဆိုတဲ့စကားကို နားမထောင်တာမှမဟုတ်ပဲကွယ်။ကြာမြင့်ချိန်ခရီးတထောက်စာကိုဖြုံးဖို့ပြန်ရောက်ခဲ့တယ်ပဲယူဆပေးပါ။လမ်းအိုဟာအလွမ်းပူအောင်သိဆောင်နေပြီမဲ။ကိုမလွမ်းဘူးဆိုပြီးခေါင်းကိုတွင်တွင်ရမ်းနေ။တယောက်ထဲဆောက်ရတဲ့လမ်းတွေမို့ထင်တယ်။ ကြွေကြွေပန်းကြွေတွေနဲ့ဆွေးစင်ပွဲငေးစင်ပွဲဝေဝေဝဝပုံရိပ်တွေတာထက်ဖို့တေချာအောင်ပြောရရင်နှွဲ့ပုံရိပ်တွေရှစ်ဆက်သွားရင်နှွဲ့စီရောက်မှာဆိုတဲ့စိတ်နဲ့အာတင်ပြီးဆက်လျှောက်တယ်လက်ထဲကပန်းစည်းလေးနဲ့အတူငိုနေတဲ့ကိုယ်ကို လာချော့လဲပါအောင်နှွေရဲ့ကိုရခေခန်းစားရခက်လွန်းလို့မွန်ချနေတယ်မိုးပြရောင်အကူလေးဟာနှွေလိုပဲနှပါကျော်ရှင်နေတယ်အပြာရောင်တိတ်ကြိုက်တဲ့နှွေဟာကောင်းငင်ကြီးကိုမျက်နှာမူပြီးအိပ်ဆက်သွားခဲ့တာ တိမ်တွေကိုချစ်တဲ့နှွေကိုကျွန်တော်ကမျက်နှိုးတယ်။နှွေကတိမ်တွေကိုငေးတဲ့အခါကျွန်တော်ကနှွေကိုငေးတယ်။ခုလေနှွေတယောက်တိမ်တွေကိုငေးနေလိမ့်မယ်။ကျွန်တော်ကလည်းအပြာရောင်ခြုံထားတဲ့နှွေကိုမျက်ရည်တွေချောငေးနေမိတယ်။တိမ်တွေခိုစည်းနေတယ်။ နှွေရောက်နေတဲ့ကောင်းငင်ကြီးနဲ့ညနေချင်းဆိုင်ဆွေးနွေးခြင်းနဲ့ပြီးတော့နှွေစီရောက်ခြင်းနဲ့